ညာသာတော့ခေါင်းစဉ်ဖတ်ကြည့်အောင်ဗာပြောလေအင်ဂျင်နီယာဆရာဆရာဘာရေးရညူးစီတယ်ကျွန်တော်တို့သိပြီဆိုဘလို့စင်ကြယ်စီမလဲဆိုတာလို့ဘလို့ဆိုတာလို့အမှုတော်ဆောင်ဆရာတော်တော်များများဟာတဲ့အဲဘလို့ဆိုတော့မသိတော့လူတွေကဘလို့လောရမှာမသိဘူးတဲ့ဟဲ့လားလောရမယ်ဟာတော့ပြောတာပေါ့နော်လူတွေကိုခွင့်လောရမယ်လူတွေဘလို့ဟဲ့ဘလို့ခွင့်လောရမယ်ဒါဆိုဘလို့စင်ကြယ်စီရမလဲမပြောအမှုတော်ကျွန်တော်ကဒါအောင်သင်ရဆိုဝိပုဝါ20အခန်းငယ်98နဲ့အခန်းငယ်26အောင်မှရေးလာပြီးသားဖတ်ရအောင်ပါပြောလေကော36ဆက်ကွန်ဖတ်ကြည့်အောင်တိရိုတိယာတိပိမောတိယာတိရောဘာတိယတိမောတိတိရောတေနတိဝတောတိရောအာသီယာတောတိတိယတိပိမောတိသေတိဘုဒ္ဓောဘာတိသစီယောမေတိယာတိပိမောတိသေတိနာတိတိရောတေနတောအာမလို့ပြောတာကျွန်တော်တို့ကလေကျေးဇူးတော်အကြောင်းမဲ့အမေပြောလို့မရဘူးဘယ်လန့်စ်ဖြစ်ရဒါဓမ္မသစ်မှာရေးရတာပဲဘိမှန်တော့ကျွန်တော်တို့ကဘိမှန်တော့ဖြစ်တယ်ဖခင်ရဲ့ဘိမှန်တော့မဖြတ်စည်းရအောင်ဖြတ်စည်းရလို့ဖခင်ကဖြတ်စည်းမယ်အဲ့တော့မဘာလို့ရလဲဆိုရင်တန့်ရှင်းရမယ်လို့ပြောရတယ်เนาะအဲ့ဒါမလို့ကိုယ့်ရဲ့အတ္တမှာကျွန်တော်ပြောပြချင်တာကိုယ့်ရဲ့အတ္တကိုမိသားစုရဲ့အတ္တကိုအိမ်နောက်ပြီးဒီနေ့ဓမ္မသစ်ကာလမှာကိုယ့်ရဲ့အသင်းတော်ဓမ္မဟောင်းကာလမှာဆိုတော့ဣသရေလအမျိုးပေါ့ဓမ္မသစ်ကာလမှာလည်းကိုယ့်ရဲ့အသင်းတော်အကုန်လုံးဝิญญည်ရအောင်တန့်ရှင်းခြင်းပြန်လုပ်ရတယ်မလို့ရင်အသင်းတော်တွေမှာလည်းပြဿနာရှိတယ်သလားအမမနာအယံလူတဲ့အသင်းတော်တွေအာနာလူတဲ့အသင်းတော်တို့နောက်ပြီးဒီလိမ်မိုင်းဆိုင်ရာမှာเนาะအမြဲဖောက်ပြန်ခြင်းဖြစ်တဲ့အသင်းတော်တို့ငွေကြေးပိုင်းမှာတစ္ဆာမရှိတဲ့အသင်းတော်တွေအဲ့ဒါတွေဖြစ်တယ်ဆိုတဲ့ဟာတွေအားလုံးကပြန်ရှင်းပြရတယ်ဘုရားရဲ့ရှင်းရှင်ဘောလူကဘာပြောဆိုသူအသင်းတော်ကိုလည်းအရေးတွန့်ခြင်းအညစ်အကြေးနဲ့ကင်းခြင်းအဲ့လိုမျိုးဖြစ်ပြီးခရစ်တော်စီမှာစတဲ့ဝင်ရန်သူပြင်ဆင်တယ်ဒီနေ့ကျွန်တော်တို့တွေကကျွန်တော်တို့အသင်းတော်တွေကိုပြန်ပြီးဟိုဟာလောက်အောင်အားမလို့ကျွန်တော်အသင်းတော်ကလည်းတချို့တွေလာတက်ခိုင်းတာဒါကျွန်တော်အသင်းတော်ကတော့မတင်ရသေးဘူးတင်ခန်းစာเนาะလာတက်တက်လူလက်ပြပေးပါเนาะအဲ့ဒါကျွန်တော်အသင်းတော်ကလည်းပြောတော့အကုန်လာကြတယ်เนาะဆရာမနှစ်နောက်လို့လည်းအာမလာတဲ့သူတွေဆိုလည်းပြန်နားထောင်နိုင်မှာရတယ်အကုန်လုံးအိမ်မျိုးကိုယ့်အိမ်မျိုးပြန်ပြီးဆိုပြန်တန့်ရှင်းလောက်အောင်เนาะကိုယ်အသက်တာကနေစပြီးတော့ဆိုတော့အမဘာလဲဆိုတော့ဘယ်လိုမျိုးတန့်ရှင်းမှုအစ်စ်နေလဲဆိုတော့ဒီအစ်စ်မျိုးကိုကျွန်တော်မစုံစုံအောင်ကျွန်တော်တော်တော်လေးကျွန်တော်လေ့လာပြီးတော့မှကျွန်တော်အဲ့ဒါကိုပြင်ဆင်ထားပြီးတယ်နောက်ထပ်ဟိုဟာကျွန်တော် notes မှာထပ်ထည့်စီခြင်းနဲ့ဟာလည်းပြောလို့ရတယ်เนาะနံပါတ်1ကပါလေဒါကဲဒီကြီးမရောက်သေးတဲ့လူတွေတော့နော်ကဲဒီနည်းရောက်တဲ့လူတွေကနံပါတ်1မလို့နော်ကဲဒီနည်းမရောက်သေးတဲ့လူတွေအခုမှခရစ်တော်ကိုလက်ခံခြင်းနဲ့တန်ရှင်းနေတာဆိုနံပါတ်1ကကဲဒီမှာရှင်ပြလက်ခံရမယ်နံပါတ်1ကပါလေဆိုတော့လူကဖို့ကိုစစ်ကြောပါလို့ပြောပေမဲ့ဖျားရှင်စစ်ကြောခိုင်းတာကိုယ်ကိုစစ်ကြောရဲဆိုမှာစာလံ139မှာလည်းပါတယ်23 24မှာကျွန်တော်ကိုစစ်ကြောပြီဆိုတော့အိုးဘုရားသခင်ကျွန်ုပ်ကိုစစ်ကြောပြီးကျွန်ုပ်နှလုံးကိုတိမှတ်တော်မူပါစုံစမ်းပြီးစိတ်အထင်များကိုတိမှတ်တော်မူပါစိုးစောလန်းတို့ကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရှုထားပါထာဝရလမ်းထဲသို့သွေးဆောင်ပါတဲ့ကျွန်ုပ်တို့ဤခရိယံမိသားစုနှင့်ဘုရားဝန်ထမ်းမှုရသောမိတ်ဆွေများထံမှကိုးကွင်းတဲ့အညီတွေလည်းပြီးဘုရားရှင်ကိုရောစစ်ကြောပါဆိုကိုယ့်ကိုလို့ဘုရားနဲ့အတူစစ်ကြောရတယ်ပြီးရင်ကိုတကယ်ယုံသွားတဲ့ယဉ်နီးတဲ့မိတ်ဆွေတွေမိသားစုဝင်တွေကိုလည်းတကယ်ကိုမေးလို့ရနော်အော်ဒါကိုယ့်ရဲ့သက်တာအနေစပါပြီးရင်အင်းကိုစင်ကြယ်စီဘုရားကိုကနေစတာနော်အနံပါတ်1မှာကိုယ့်ကိုအရေးဆုံးဘုရားစစ်ကြောခိုင်းစစ်ကြောပြီးရင်တန်ရှင်းစင်ကြယ်စီရမယ်ခါဒါရှ်ဆိုတော့အဲ့ဒါ to set apart from a profane to a sacred purpose ဆိုတော့ညီညူးတဲ့အရာအနေတန်ရှင်းတဲ့အရည်ရွယ်ချက်စီကိုကျွန်တော်တို့ကသီးသန့်ဖယ်လဲရနံပါတ်4ပါပြောလေဟုတ်တယ်နံပါတ်4တိုက်ပွဲအတွက်ပြင်ဆင်ရမယ်ကိုယ့်ကိုစင်ကြယ်ပြီးသွားပြီဆိုကိုကတိုက်ပွဲအစဖြစ်တော့နော်အဲ့တော့တိုက်ပွဲအစဖြစ်တော့အမဘယ်လိုပြင်ဆင်မလဲနီးဗျူဟာကျွန်တော်ပြောရငူညီရစင်ကြယ်စီရေးဆိုတော့ပုံသေးလုံးဝမရှိဘူး။အဲဒီတစ်ခုတော့ပြောပြမယ်။တယောက်နဲ့တယောက်နဲ့တူမှာမဟုတ်ဘူး။
အမစာလန်23မဲ့အမြင်ဖတ်တာမဟုတ်စာလန်58ပဲဖတ်တာမဟုတ်တချို့အခန်းဒီမှာဗာကျမ်းချက်တွေဖတ်ပါဒါမှမဟုတ်ရှင်ဘလို့တချင်းနေဆိုပါဆိုတော့ဒါမှမဟုတ်ဖွင့်နာပါဆိုတော့ဘုရားရှင်ပြောလိုက်နော်အဲ့တော့နီးပြူဟာဘုရားရှင်ကျွန်တော်အိမ်ကိုဘလို့တန်ရှင်းလောက်အောင်လဲတကယ်ဆုတောင်းပြီးဖြေရှာပြီးတော့နောက်ဘာပြောလဲစာလန်58ကိုကျကျဆုတောင်းပါဒါတော့ကျွန်တော်ဥပမာအမေကြီးညာကြီးဥပမာတစ်ခုပေးရတာနော်ဒီအာကျွန်တော်တို့ကဒီ61ထဲမှာဖခင်ရဲ့ဂရီတော်တွေပါလို့အမေကြီးညာတိုင်းနောက်ပြီးရင်ဒုက္ခဆောင်တဲ့အမေကြီးညာကြီးဆိုတော့ဘာလဲ။အဲ့ဒါပြင်ဆင်ရုံပဲရှိရယ်နံပါတ်5ပြင်ကိုပြင်ဆင်ပြီးသွားရင်ကိုယ့်ရဲ့ဝန်ကြီးရအောင်အမကိုစားပြုနောင်တရခြင်း identification ဆိုတော့ဖန်ဆန်းဆိုခေါ်တယ်နေခမီးလို့ဒါဝေးလို့လုပ်တာအဲ့ဒါဘာဆိုသူတို့ကဘာအပြစ်မှမလုပ်ဘူးဒါမဲ့ဘာဆိုကိုစားပြုပြီးဖခင်ကိုတောင်းမှန်းတယ်ကိုကဘာအပြစ်မှမလုပ်ဘဲနဲ့ကိုကကို all over စိတ်ညင်ညူးတာမျိုးပြောတာမဟုတ်ဘူးနော်တချို့ဆိုကိုမလုပ်တဲ့အပြစ်မဲ့ကိုကကိုကလည်းညင်ညူးတဲ့စိတ်ကိုအဲ့ဒါမျိုးပြောတာမဟုတ်ဘူးဆိုတော့သူ identification ရော pattern ဆိုတာကိုလို့ပြောရမလဲကိုစားပြုပြီးတော့မှနောင်လာရပေးတာဆိုတော့ဟိုမှာတချို့ဆိုဒီအိမ်မှာထားပါတော့ကျွန်တော်တို့ကအိမ်မှာနေတယ်ဒီအိမ်မှာမနေခင်အရင်ပိုင်ရှင်ရတာလဲဘာတွေဟိုဖြစ်ခဲ့လဲမသိဘူးနောက်ပြီးနောက်ဆုံးအိမ်ပိုင်ရှင်တွေမတိုင်ရင်ဒီညီမာရောဘာအဖြစ်တွေရှိခဲ့လဲမသိဘူးအဲ့ဒီအာလုံးဘုရားရှင်ကိုတောင်းမှတ်ဖို့လဲတချို့ဟာတွေကညီရအာမင်္ဂလာအသိုံသိနေဆိုအကြောင်းရင်းရှိတယ်စောနာပြောဆိုလို့ညီညူတဲ့ညီဆိုတာရှိတယ်ဆိုအဲ့အရာတွေကိုကျွန်တော်တို့ကတောင်းမှန်ပြီးအဖြစ်ကလွတ်ဖို့လွတ်တယ်မလွတ်ဘဲနဲ့မနေဘူးเนาะကျွန်တော်တို့ကကောင်းကြီးမင်္ဂလာခံစားရတဲ့မျိုးဆက်လေဆိုတော့အဲ့ဒါကိုဘုရားရှင်ကတကယ်လိုချင်တာတခါလေကျရင်ကျွန်တော်တို့အဲ့ဒါကိုရှင်းထုတ်ပြဖို့လိုတယ်เนาะအဲ့ဒါမလို့လိုအပ်သောကိုစားပြုနောင်တရခြင်းများကိုပြုပါတဲ့ဆက်ဆုပ်ယူရှာပွဲသောပစ္စည်းများကိုရှာဖွေပါတဲ့เนาะအဲ့ဒါဝိညာဉ်ရေးကစစ်ကြောတဲ့ဟာနံပါတ်6ပါလေညီညူတွေတော့ဆောင်းရအောင်။အဲ့တော့တော့ဖေတော့မယ်။ရန်သူကြီးလက်နက်များကိုဖျက်ဆီးဖို့ရန်ပြက်ကွက်ပါသား။တင်းဒီသူကြီးစိုးရုပ်တော်မှုနဲ့ပူပေါင်းလိုက်ခြင်းဖြစ်နေဖြစ်နေတဲ့။အဲ့တော့ကျမ်းစာမှာလည်းကောင်းသောအချင်းကိုသိရင်မကျင့်မဲနေရတဲ့သူကအပြစ်ရှိတယ်။တော့အဲ့ဒါမို့လို့ကျွန်တော်တို့ကတချို့ဟာတွေရှင်းကိုရှင်းပြရမယ်။ပြီးရင်နံပါတ်9ကမြေကိုစင်ကြယ်စီပါ။မြေကကောင်းကြီးပဲအိမ်လည်းမဟုတ်ဘူး။နောက်ပြီးရင်ရန်သူနဲ့ပတ်သက်ခဲ့မှုများကိုဖျက်တော့ပါနော်ရန်သူနဲ့မတန့်ရှင်းတဲ့စိတ်ဝိညာဉ်အခြေအနေအားလုံးချိုးဖျက်ဆောနာပြောဆိုဘသူနဲ့နော်ရှန်ဆုံးသူလည်းဒေဒီလာနဲ့အားရမချိုးဖျက်ရင်မချိုးဘူးတလားဒါဗရိညင်များနဲ့ဆိုင်သောလက်ဆောင်ပစ္စည်းတွေကျွန်တော်ပြောပြရတယ်ဆောနာအဲ့လက်ဆောင်ပစ္စည်းတွေအကုန်ဖျက်ဆီးရတယ်တရားရှင်အလိုတော်နဲ့စန့်ကျင်တဲ့ဗရိညင်များအချိုးဖျက်နံပါတ်9ပါလေအားရပြောရမယ်ဆိုလို့ရှိရင်နံပါတ်6နဲ့9ကဘာလုပ်တာလဲဆိုပြီးဒါပစ္စည်းတွေကိုဖျက်ရနမ9စကြောလိုက်တာလေအိမ်မှာဘာပစ္စည်းရှိလဲ6နဲ့9ကတကယ်ဖယ်ပေမဲ့ရှစ်မပိုင်မင်းအောင်ရှစ်ကဘူညီရမှာဖြတ်တော့ပါကျွန်တော်ပြောရသလားပစ္စည်းတစ်ခုကိုဘွားဖယ်လိုက်တယ်ဒါပေမဲ့ဒီပစ္စည်းမှာနောက်ပိုင်းမှာရှိရနတ်ဆိုးနဲ့9နဲ့ဘူညီနဲ့ဘယ်ထဲမှာဖြတ်တော့ဖို့လို့အဲ့မှနမ8ကဖြတ်တော့ခိုင်းတာနော်ဖြတ်တော့ပြီးလို့ရှိရင်ဒီရုပ်ဝတ္ထုလည်းဖယ်ပြီးသွားပြီဘူညီပိုင်းမှာလည်းအဲဖယ်ပြီးသွားပြီဆိုရင်နံပါတ်9မှာဖယားဘုံတော်ထင်ရှားဖို့ကိုယ့်ရဲ့အသက်တာကိုကိုယ့်အိမ်ကိုဆက်ကတ်တာအချို့ခရိယံများသူတို့အိမ်တွေကိုစီနဲ့ပိတ်နေတာရှိတယ်။နော်သူတို့တကားတွေမှာစီရေတုပ်တာတွေတိုက်စုတောင်းတာတွေတချို့ပေါ့နော်။ဒါတွေကလေတကယ်ကဘာပေါ်မှာထိရောက်တဲ့တပ်တွေအများကြီးရှိတယ်။ဖယားရှင်သုံးတယ်တကယ်ဆရာကြီးဆရာမကြီးအများကြီးဟာလေကျွန်တော်လေ့လာတယ်။တယောက်တည်းဟာလေပေါ့ကျွန်တော်အများကြီး deliverance နဲ့ဆိုင်တဲ့စာအုပ်ကိုကျွန်တော်မှာအုပ်တရာတော့ရှိတယ်ဒါကျွန်တော်အမှန်တမ်းပြောတာ။ဆိုတော့ deliverance ပဲလားမဟုတ် property နဲ့ဆိုင်တဲ့စာအုပ်လည်းအုပ်တရာတော့ရှိတယ်။အဲ့လိုပဲကျွန်တော်ကဘယ်လိုပြောမလဲဒီလက်တွေ့ရောတကယ်ဘွာရောအတွေ့အကြုံရှိတဲ့ဆရာကြီးတွေပြန်ရေးတဲ့ဟာကိုကျွန်တော်တကယ်သိလာတယ်။ဟောအပြောပြချင်တာဒါသူတို့ရဲ့သက်သေခံချက်လေ။ဟောသူတို့ကဘာပြောပြဆိုတချို့ခရိယန်များဒီကိုစီလေးကိုသုံးတယ်တဲ့။နောက်ပြီးလို့ရှိရင် proper ပြုခြင်းဆိုင်ရာအပြုအမူတွေတချို့ကလွတ်တက်တယ်ဒါကြံညွတ်နေပေးရတယ်။ proper ပြုခြင်းဆိုင်ရာအပြုအမူဆိုတာနော်ဒီမှာဘာလို့သင့်နေဘာလို့သင့်နေတော့မှရင်းနဲ့ဖျန်းသင့်နေလို့ဘာလို့နော်အဲ့ဒါတွေကဘာလဲဆိုတော့ proper ပြုခြင်းပိုင်းဆိုင်ရာအပြုအမူ proper ပြုခြင်းပိုင်းဆိုင်ရာအပြုအမူဆိုတာရုပ်ဝတ္ထုမှာလုပ်တယ်ဘုညင်ပိုင်းမှာအတိတ်ပဲရှိတယ်။နော်ဘုရားရှင်ခိုင်းလို့လုပ်လိုက်တာအဲ့လိုအတိတ်ပဲပေါ့နော်။ဆိုတော့နောက်ပြီးလို့ရှိရင်အရေးကြီးဆုံးသောအချက်ဒီပါလေဟုတ်တယ်အဲ့ဒါကိုယ်စိတ်ကပေါ်တဲ့ဟာတော့မဟုတ်ပါဘူးဘုရင်တော်ဥစားမှဖြစ်ရမယ်နော်ချင်းတော်မှာပြဿနာဖြစ်တာ prophetic act တွေလုပ်တယ်ဘုရင်တော်ဥပစာကိုကိုယ်ထင်တဲ့ဟာတွေရှောက်လို့နော်အဲ့ဒါဟိုပါလေခြေတော်ခြေစည်းတိုင်းပြီးတော့မှခြေစည်းတဲ့ယူပြန်တော့ခိုင်းတာဟုတ်လားအဆရာဆိုတွေ့ကြုံရှိရနော်မြင်ဘူးလေအဲ့ဒါကျွန်တော်ဆိုကျွန်တော်တန်ခိုးခြင်းနဲ့လွတ်ပြဘူးလေအဲ့ဒါက prophetic act ကိုနှိမ့်ချတယ်အဲ့နှိမ့်ချတော့ပုံဆောင်လို့ဒါတော့တော့အောင်ဆိုအတိတ်ကမရှိတာအဲ့ဒီရှင်နဲ့တော့ပြန်ပတ်ပလိုက်အောင်ဘာပြောလဲလို့ဟုတ်တယ်တော့ပြောပြစင်တာဝิญညာဥဆောင်ရမယ်တမန်ကျမ်းစာနဲ့ညီရနော်ဝิญညာဥဆောင်ပါနော်တချို့တွေကသူတို့စိတ်အထင်တွေရှောက်လို့တာရှိတယ်နော်အဲ့ဒါတွေကြောင့်
အဲအဲ့ဒါလေးဝိညာဉ်တော်ကပုံမှားရိုက်တယ်ခေါ်တယ်မိစ္ဆာပရောဖက်ဝိညာဉ်တော်ခေါ်တယ်အဲ့ဒါနဲ့ပုံမှားရိုက်ပြီးတော့စစ်မှန်တဲ့ဒီ prophetic လမ်းကြောင်းလူတွေမလာရဲအောင်ဥပမာအာတသောင်းနဲ့အတုတွေထုတ်လိုက်တော့တသောင်းနဲ့အစ်စ်နဲ့လူတွေကမကန်ရဲတော့အဲ့လိုဖြစ်သွားအောင်လုပ်တယ်အဲ့တော့တကယ်စစ်မှန်တဲ့ဟာကိုကျွန်တော်တို့လုံးဝရမယ်အကောင်းနဲ့အဆိုးနဲ့မြတ်သောအရာနဲ့ရုပ်တဲ့အရာကိုပိုင်းခြားမယ်ကောင်းသောအရာကိုမြဲဆွဲကြရမယ်တဲ့နော်အတိတ်ပြာအယိုးနဲ့အသားနဲ့ထွင်ပြီးတော့မှအသားကိုကျွန်တော်စားဆိုတော့ကောင်းတဲ့ဟာလုပ်ကိုတော့ရတယ်ဆိုတော့နောက်ပြီးရင်ပျော်ရွှင်၍တန်ရှင်းသောအိမ်တော်မိသားစုများကိုတည်ဆောက်ရင်အောက်ပါအချက်များကိုလုပ်နိုင်တယ်တဲ့ဒါဥပမာပေးရတဲ့ဟာလုပ်နိုင်တယ်လို့ကျွန်တော်ပြောတာဆိုတော့ဗာလဲဖတ်တာခါအစားအစာလုံးအောင်ဆိုကလေးတွေပါပါတာလေကျွန်တော်ပြတာသလားတကယ်တော့ဒီယုံကြည်သူမိသားဆိုတာငါနဲ့ငါအိမ်သူအိမ်သားဖြစ်နေထားတာပြဝူးပြမယ်ဆိုတော့ပွဲတော်မင်္ဂလာတကယ်ကိုဒီနားလေအရွယ်ပေါ့နော်ကလေးတွေဆိုတကယ်ပြောပြတယ်ကျွန်တော်ခရစ်တော်ကိုလည်းသိတယ်ဆိုပွဲတော်မင်္ဂလာယူလို့ရတယ်เนาะအဲ့တော့ကလေးတွေပါပါတိုင်းနေနောက်ပြီးပါပြောလဲအဲ့တော့ချီးမွမ်းခြင်းနောက်ပြီးလို့ရှိရင်ဒီနေ့ဒီသားတို့သူမင်းဆောက်ကျေးဇူးတော်ချီးမွမ်းရဆိုလဲတကယ်အတိတ်ပဲရှိသေးပါအာဆိုင်းနဲ့သူတို့လူမျိုးတွေကအနောက်နိုင်ငံမှာခမင်းဆိုင်ရင်သူတို့ကစကားပြောတယ်ဟုတ်လားကျွန်တော်တို့မြန်မာလူမျိုးကတော့မပြောကန်သူတို့ကလေဘာလို့အဲ့အချိန်ပဲတွေ့ကြတာကိုတုံတန်ရောအလုပ်ပြေလုပ်ကြတယ်ခေါ့ဆိုတော့အဲ့အချိန်တွေ့ပြီးဆိုဒီနေ့ဘာကောင်းမြတ်တယ်ကျွန်တော်ကြောက်နေသက်သေခံတယ်ဒီနေ့ဆိုဘာဖျားကောင်းမြတ်ကြောင်းနေခမင်းဆိုင်နဲ့သက်သေခံအဲ့တော့ဒါသူတို့ရဲ့အကြံပေးရအောင်နော်လုပ်ကိုလုပ်ရမယ်လို့တော့ကျွန်တော်ပြောတာမဟုတ်ဘူးအဲ့တော့ဘာပြောလဲဒီနေ့ကတော့ဒီနေ့တော့တဲ့အိမ်နိုင်နှုတ်ကပတ်တော်တော့ဘာယူရမှာမသိစာနာတဲ့ချင်းနောက်ဒီအဆုံးစုံဆုံးတော့အမိန့်ကြင်ညာချင်းဆွေစာအုပ်ထဲမှာဆိုဒီအနာငိမ့်ချင်းနဲ့ဆိုင်တဲ့ဂရီတော်တွေတသက်စုတာဆောနာဆိုနိုင်ငံနဲ့ဆိုင်တာပြီးကိုယ်ဆွေစဉ်မျိုးဆက်နဲ့ဆိုင်တဲ့ဟာတွေရှိတယ်။နောက်ပြီးဒီပညာရေးနဲ့ဆိုင်တဲ့ဟာတွေရှိတယ်။အဲ့အရာတွေကိုအမိန့်ကြင်ညာလို့ရတယ်။နောက်ပြီးလို့ရှိရင်ဗာလဲတဲ့အိမ်ကိုကိုကြီးရအောင်မြင်မှုကိုသင်သိမှာဟောဆက်ပြီးတော့သင်သိရမယ်အဲ့တော့ဒါပဲအထီးရောက်ပြီဆိုတော့ကကြီးရပြီးသေးတာနောက်ခကူရကြောင့်ဉာဏ်ပညာနဲ့သတိပေးချက်အဲ့ဒါသတိပေးချက်တော့ရှိရဒါတွေလုပ်မယ်ဆိုနံပါတ်1ကသင်မီသူဖြစ်ကြောင်းသတိရမယ်အတိတ်ကကျွန်တော်တို့ကခရစ်တော်နဲ့ဗြဟ္မဉာဏ်ဖွဲ့ထားတယ်လူဟောင်းမဟုတ်တော့လူသေးဖြစ်တယ်နှစ်ကော927မှာပါတယ်ခတ်သိန်းသောအရာတို့ကပြောင်းလဲပြီဟောင်းသောအရာတို့ဒီပြောင်းလဲပြီခတ်သိန်းသောအရာတို့ကအသိဖြစ်ပြီဆိုအမလို့ကျွန်တော်ကဗြိဉ္ဉ်ဖွဲ့ထားတယ်ဆိုတော့သိရတယ်။ငါဘသူဖြစ်ကြောင်းသိပါဆိုတာကိုအခွင့်အာဏာကိုသိရတယ်။တင့်တရားကိုအတိမှတ်ပြီပါ။ဘုရားရှင်ခွဲခန့်ထားတယ်ကိုကယေဘရဟိဖြစ်တယ်။နောက်ပြီးရှင်ပီးနေရာမှာခန့်ထားတယ်ကိုရပိုင်ခွင့်တွေကိုနားလဲရအောင်အကောင်းကြီးမင်္ဂလာတွေ။နောက်အောင်မြင်ခြင်းဘက်ကနေလှုပ်ဆောင်အောင်။တော့ကျွန်တော်တို့ကအောင်မြင်တဲ့ဘက်မှာကျွန်တော်ကရှိတယ်။နောက်စစ်တိုင်ကျွန်တော်ကအောင်မြင်ခြင်းဘက်ကနေတိုက်တယ်။နောက်ပြီးမကြောက်ရအောင်လုံးဝ။နော်ဒါလေးကဘာမှကြောက်စရာမလိုဘူး။တကယ်တော့လေကျွန်တော်ပြောပြမယ်သလား။တဲ့နော်နဆွားနှောက်ရှက်ဖို့နော်ဟိုနောက်ဆုံးမှရှိတဲ့နော်ဆရာပဲဖြစ်ဖြစ်နော်အရှိမထိုင်နဲ့ဘူးပဲတဲ့နော်နဆွားနော်ဒီမှာလူငယ်တွေရှိရနော်ဒီလေးနာမည်ဘယ်လိုခေါ်လဲဟမ်ဒေါ်နယ်ဒေါ်နယ်အော်အမေရိကန်သမ္မတနာမည်နော်ဒေါ်နယ်လက်စနေရပါလေနန္ဒာဒေါ်နယ်နန္ဒာပေါ့ဟောဘကလူငယ်တွေဘယ်သူတွေရှိတယ်ဘယ်ကနာမည်ပြောကြည့်သမီးတို့ဟမ်ချမ်းမီရဲ့ဘာနာမည်လဲလားလိုအပ်အရင်ခေါ်တာဆိုတော့အဲ့တော့ဒီချမ်းမီတို့ဒေါ်နယ်တို့နော်တိုက်ခိုက်ဖို့ကျွန်တော်ပြောပြမယ်နော်ယုံကြည်သူတွေကလေကိုယ်အခွင့်အာဏာကိုမသိရသလားနတ်ဆိုးကတိုက်နေဆိုလို့ညီမအစည်းဝေးထိုင်ရထိုင်အဲ့မှာမဲကြတဲ့နတ်ဆိုးကတော်တော်လေးကိုကြောက်ကျွန်တော်ပြောတာသလားကျွန်တော်တို့တိုက်ဖို့ကဘာလို့လဲဆိုတော့ကျွန်တော်တို့ကဖျားသားသမီးဖြစ်တယ်လေဒါပေမဲ့ကျွန်တော်တို့ကကိုယ်အခွင့်အာဏာမသိဘူးဆိုရင်တော့သူအဲ့ဒါအရန်ချိန်နေပြီကျွန်တော်တို့ကောင်းကောင်းနိုင်ရောကျွန်တော်ပြောတာဘာလို့လဲဆိုတော့ကျွန်တော်နဲ့စစ်တိုက်လို့သူရှုံးပြီဆိုသူအများကြီးထိခိုက်နေတာပဲဝိညာဉ်ပိုင်းမှာသူဒဏ်အရန်ရတယ်ကျွန်တော်ပြောတာအားမလို့ဥမာကျွန်တော်ကိုတိုက်ခိုက်ဖို့နော်အဲ့ဒါအခွင့်ကြပြီဆိုအဲ့နဲ့ဆိုတာလာဖို့သူတော်လေးကိုသူကြောက်တယ်သူရန်ဖိပြန်တာအဲ့ဒါကိုသိရမယ်နော်ကျွန်တော်တို့က
နော်သူအစွမ်းမရှိလို့မဟုတ်ကျွန်တော်တို့ကလည်းအရင်အစွမ်းရှိတယ်လေပြဿနာယုံကြည်သူတွေကဘာဖြစ်တာလဲအတ္တမှာအပေးယူနေတော့ဒီမှာကျွန်တော်ဘာလန်ဟာဝဲပဲပြတယ်ဣန္ဒြေလာလူမျိုးဘာလန်ချိန်လို့ရလားတရားကောင်းကြည့်ပေးတဲ့မျိုးချိန်လို့မရအဲ့တော့နောက်ပိုင်းမှာသူကနီလန်ပြောင်းလိုက်တယ်ဘယ်လိုလုပ်လိုက်လဲဆိုတော့မောဘာမျိုးသမီးတွေကရောက်လာပြီးတော့ဣန္ဒြေလာယောက်ျားတွေကိုသွေးဆောင်ပြီးခေါ်သွားတယ်နော်အမှမတရားသောမိထုံးတွေပြုတ်လေအာနတ်ဆိုးတွေကိုရစ်တယ်လို့ဆိုတယ်အဲ့ကျတော့ဘာဖြစ်သွားပြီလဲဣန္ဒြေလာလူမျိုးပေါ်မှာအချိန်ကြီးပုံရောက်ပေါ့ကျွန်တော်ပြတာကျွန်တော်တို့ဘက်ကနေအခွင့်မပေးဘဲနဲ့အမင်္ဂလာမတက်ရောက်တာဓမ္မသစ်မှာလည်းအဲ့လိုပဲရန်သူကတိုက်ခိုက်ဖို့ဆိုတော့အခွင့်ကိုလိုလိုတာအားလုံးကျွန်တော်တို့အသက်တာတွေမှာသူကအခွင့်ရှာတာစုံစမ်းနောက်ဆက်ခြင်းအပြစ်ဆိုတာသူ့တို့အခွင့်အားလုံးအဲ့အခွင့်ကိုအမြဲတမ်းရှာတာရှာပြီးတော့အခွင့်ရပြီဆိုလို့ရှိရင်ဒါသူကနိုင်တော့မှာနော်အဲ့မယုံကြည်သူတယောက်ကနေဗာလဲချက်မိတာနော်ချက်မိကိုစပြီးသဘောကျမယ်ဆိုလို့ရှိရင်အမမက်ဆေ့ချ်တွေပို့မယ်ဟွာလေးတွေပို့မယ်ဒီရပို့မယ်ဆိုတော့စာရန်အခွင့်ရှာတယ်နောက်ကွာစားရတယ်နော်အဒေါ်နယ်လည်းအဲ့လိုပဲနော်ကောင်မလေးတယောက်ကမှဖျက်လျှောက်သွားပြီဆိုစက်ပြတ်တူတူကြီးနဲ့ဆိုအဲ့ဒါစာရန်အခွင့်ရှာတော့တော့တခါလေတချို့ဟာသိငယ်တဲ့အမှုရာလေးတွေပဲနော်ကျွန်တော်တို့ကတင်းတင်းလေးဆိုပြီးသွားရင်ကနေနောက်ပါဖြစ်သွားလဲဆိုတော့ရန်သူလက်ထဲရောက်သွားတာစိတ်ကြတာလေးကိုကိုမကင်တွေ့နိုင်တာလေးနော်အဲ့ဒါကိုလှည့်စားခံရတာလေးတရားပုံကြီးချက်ပါဟုတ်လားကြီးစားကြတယ်ဆိုတာလေလူငယ်တွေတင်းတင်းလေးရစတာပါပဲကြောင်တော့ကြောင်တော့ပြည့်ရဲ့သဘောကျတယ်နောက်ပိုင်းမှာဘာတွေဖြစ်ကြလဲဟာစိတ်ကြတာတွေဟလားအရက်ဒီတောက်တာတွေနော်အသက်သေးနေတာတွေနောက်ကြောင်တော့ကြောင်တော့ဓာတ်နဲ့ထိုးတာတွေပါဖြစ်ပေါ့နတ်ဆိုးအခွင့်ရပါလားလေဆိုတော့အဲ့ဒါမလို့ကျွန်တော်ပြောပြချင်တာနော်အဲ့ဒါစာရန်အဲ့အခွင့်ကိုရှာတကယ်တော့အဲ့ဒါမလို့ကျွန်တော်ပြောပြချင်တာကျွန်တော်တော့မကြောက်တာနော်အဲ့ဒါကျွန်တော်ကအခွင့်ရတာတကယ်ရှိတယ်နောက်ပြန်ဘာကိုရှောင်းရမလဲမာနကြီးချင်းရှောင်းနောက်အယူသီးချင်းကိုရှောင်းရမယ်နော်အိမ်မှာကိုကြီးရပိုင်းချပြီးပဲလောက်ရမယ့်အရာဖြစ်တယ်။နည်းနည်းဆိုရင်အကုန်ယူသီးဖို့တော့မဟုတ်ဘူး။ဒါပြင်ပုံသေးကျင့်စဉ်ဖြစ်ခြင်းကိုရှောင်ပါ။တချို့ကပုံမှန်ပဲဆိုပြီးတော့မှပဲလုပ်နေတဲ့ဟာအဲ့လိုမျိုးမဖြစ်သွားသေးရ။တော့ပုံသေးဖော်မြူလာကြီးတစ်ခုထားလို့မြောက်ဒါအဆင့်နေဆိုတာနမူနာပြရတာ။တော့ဒီနမူနာအတိုင်းကျွန်တော်တို့သွားလို့ရတယ်။အမြဲတမ်းစီပဲသုံးရမယ်ဆိုတဲ့ဟာလည်းမဟုတ်ဘူး။ဒီခါကျရင်ဝိညာဉ်တော်ပေါ်ပြတဲ့လမ်းစဉ်ကိုကျွန်တော်တို့လိုက်ဖို့လို့။နောက်ပြီးရင်ပြညတ်တရားဆန်နဲ့စီရင်တတ်တဲ့သူမဖြစ်လာပါစေနဲ့။တော့တချို့ကအရန်ဖီစည်းလာတယ်เนาะကုမိသားစုဝင်တွေတချို့မပြောင်းလဲသေးတဲ့ဟာအခြားသူတွေကိုဘယ်တော့အခါမှမဆွဆွဲနေတယ်အာတချို့ profit ပြည့်တဲ့လူတွေပြဿနာရှိတယ်လူတယောက်ကိုသူကဘယ်အပြစ်လုပ်တယ်လို့ပြောတတ်တယ်တကယ်လည်းဟုတ်ချင်မှာဟုတ်မှာမဟုတ်ရင်ဟုတ်ရင်လည်းသူကဝန်ခံပြအဲ့ဒါကအရင်ဆွဆွဲလို့မရဘူးเนาะအဲ့ဒါဆွဆွဲခြင်းကိုရှောင်ရတယ်အားလုံးဖျားတတ်တယ်ပဲကျွန်တော်ကအနံ့တာကျွန်တော်ကမေတ္တာသဘောနဲ့ပဲဖြစ်ဖို့ပြเนาะအဲ့ဒါကတစ်ခုရှိတယ်နောက်ပြီးရင်အောင်မြင်ခြင်းတစ်ခုချင်းစီတိုင်းကိုဂုံပြုခြင်းပါ။နောက်တစ်ခုချင်းစီတိုင်းကျွန်တော်ဘောမှာအောင်မြင်လာတဲ့ဂုံပြုကြည့်ပြမယ်။ရက်တီပါ။နောက်အမြဲတမ်းမမမမရက်တီနေရမယ်။အဲ့ဒါတကယ်ချူပြီးတော့ဝန်ရင်ပေးရတဲ့ဟာ။နောက်ဂါးငယ်စစ်စစ်စမ်းစစ်ရမေးခွန်းနေ။နောက်စောနာအကကြီးကကျွန်တော်လေးအစစ်နေပြီ။အဲ့ဒါလုံးဖို့ရန်တို့ကခါခွေးကချူသတိပေးတာ။တကယ်တော့ခါခွေးရင်ရေးနေရေးတင်ပါပါနော်။ note ကိုဒါပေမဲ့ကျွန်တော်ကကကြီးရင်ရေးရတယ်ဆိုတာ။အော်လေနောက်ဆိုလဲကျွန်တော်ကြောင်းပြောင်းတင်တာပါနော်။စမ်းစစ်ဟာကျွန်တော်အိမ်ကြီးယနေ့ပါရှိနေတယ်ဒါမေးဖို့နေဖျားသခင်ဖယ်ရှားစီလိုတဲ့ပိုင်ဆိုင်မှုကြောင့်ကျွန်တော်အိမ်မှာရှိကြောင်းကိုတော်ဖော်ပြတော့ဒါကိုကိုမေးကြည့်ဒီနေ့အိမ်ပြန်ကျွန်တော်အသက်တာမှာဖျားရှင်ဘုံမထင်ရှားစီတဲ့ဆက်ဆံရေးရှိသလားအတိတ်ဆက်ဆံရေးမိတွေကပါတယ်လေဤပတ်သက်မှုများကိုကျွန်တော်နောင်တရကရက်တန့်လို့လားတချို့ကနောင်တမရခြင်းပေါ့အများအားမှာတပွဲလေးလေးဖြစ်နေနောက်ဖတ်ကြည့်အောင်နောက်မေးခွန်းပါလေဟုတ်တယ်ဖျားရှင်ဘာပြောမလဲကိုရောနာခံနိုင်မလားအဲ့ဒါလိုအပ်တယ်เนาะနောက်ပြီးဘာလဲနောက်မိကွာကိုရောတန်လွှဲအပ်တယ်ဆိုတော့ဖျားကိုပဲလုံလုံးဆက်ကတ်လိုက်တာเนาะဖျားမချိုက်တဲ့ဟာတွေဖယ်မယ်လို့ပြောတာနောက်တော့ဘာလဲတော့ကျွန်တော်ပြောပြချင်တာဒီနေ့သင်္ကန်းစာမှာဒီသင်္ကန်းစာဘာလို့အလောက်အရန်အရေးကြီးလဲဆိုလို့ရှိရင်เนาะဒီမိသားစုတွေအများကြီးလွတ်မြောက်လာမှာကျွန်တော်ယုံယုံကြည့်တယ်အဲ့မို့ဒီသင်္ကန်းစာကိုကျွန်တော်တို့သင်လာကိုယ့်ရဲ့အိမ်ကြီးမှာတကယ်ကောင်းကြီးမင်္ဂလာရှိတဲ့အိမ်ကြီးဖြစ်လာတော့တာသမီးတွေရောလူငယ်လူကြီးတွေရောပေါ့အဲ့တော့ကိုကနေစာလုံးကြီးစမယ်ဒီသင်္ကန်းမှာဘုရားပို့တဲ့လူတွေရတယ်နော်အဲ့ဒါမို့လို့ကျွန်တော်အားလုံးမတက်ထပြီးကျွန်တော်ဆူတောင်းရအောင်ပြီးရင်ဆရာကြီးစွန်နိုင်